ซียนโอ้เจ้าแม่เซียนปฐมาเชียร์อยู่ลาบอนาอูไหนนาอูดันทองนาเชียร์อยู่ช่วยนาเด็กขาดได้เลยไอ้เราเจ้าแม่เซียนอดีตวานาเกตวานปิสุบานาวานเนี่ยอ๋อยุทธพยาอะไรนั่นแหละขนาดตัวนั้นจ้าเราเจ้าอะไรติ๊กพี่พี่นาเกตพี่พี่ปิสุบานพี่พี่อิสระดาวาบริดาวานเนี่ยกูเรียกพี่พี่ตุ้งยาเรียกพี่พี่เขาเนาะดูเรว่าอาดานีว่าเนี่ยเบลเด็กเด็กอะไรนี่นี่พี่พี่วุ้ยวุ้ยพี่พี่เนี่ยบอกอย่างเนาะเบก้าหาพี่พี่เขาเนาะแค่นั้นเลยดีพี่กามาเบลูดีรู้กูบอกว่าจริงเนี่ยกามาเลยกูบอกว่าจริงอ่ะดูเรมาเช่นสิเลยนั่งเล่นสิเลยแต่ที่จุดใจเขียร์อะไรมีอะไรบ้างล่ะใจดำมือลงมือเขียร์อะไรมีอะไรบ้างล่ะที่กามาแค่นั้นเลยดีกามาเว้ยกูไม่รู้จริงเนี่ยหาจับมูกูรู้จริงเนี่ยหาจับใจบ่เนาะไอ้รู้ดีกามาฉันน่ะดีกามาลูกสุดเลยเช่นนั้นนั่นยาตาด้วยที่กูจุดดูใจเสียบ่เลยมีอะไรบีมึงเลยบ่เลยมีอะไรบีสุดอ๋อท้าวจุดดูอันนี้บีกันละแต่กามาลูกเดียวจะบ่เนาะกามาฉันน่ะไอ้ดีกามาฉันน่ะจุดดูใจเดชสิ่งตู้ยี่ดอะไรเนาะอาจจะเชื่อเรื่องกว่าน่าท้องลูกก้องเลยแต่ได้บีดกันละมีนาเรียนออนลูกเดย์ดูออนดูออนลูกเดย์เขาบอกเนาะจูดาออนลูกเดย์นูจ้าออนลูกเดียวออนลูกเดย์ทัวร์ลูกเดย์บอกแบบนั้นดีเช่นสิเช่นบอกเนาะดีเช่นสิเช่นฮะดีเช่นสิเช่นลูกด่าดีเช่นสิเช่นเนี่ยไอ้ที่ลูกงานงูลูกด่าจูดูด่าอาจารย์กิเลมาถามดูโยกับแบบนี้ลูกทะลุทะลุร้านเนาะไอ้ทะลุร้านเราเนี่ยจูดูถ้าดูเวลาธรรมะสิลูกธาตุวิราฤกขွဲธาตุขွဲเลยป่ะตู้ธาตุนี่ล่ะนี่ล่ะเว้ยอาชีกันธาตุนี่อิเล็กทรอนนี่นิวทรอนนี่โปรตอนนี่ที่ป่ะเปียตรุเล่ล่ะราบาลุโพเล่ล่ะราตรงนี้รู้สิไอ้ห่ากูจ่ายรู้ไอ้ห่าเล่เนี่ยตายาหนีรู้ได้ไล่ด่าบ่ฮู้เนาะถ้าบาต้องจ่าโถฮู้บ่เนาะโอ้ภูมิเวราตะมาฤจ่าတော့เลยเว้ยจอกแค่ฤตองหมอตက်ฤจอกแค่ฤดูฤตะลงเนี่ยโหสัตว์จี้ไล่ดีทุจี้ไล่เนี่ยเลิกเลยจ้ะเนาะသူတို့ကြောက်ခဲတွေလေးလာနေတာပဲကြောက်ခဲတွေလေးလာနေတာဆိုတော့သူတို့လည်းပဲဒါဘူမိပေတာတမားတွေပဲဟုတ်မနော်ဒါသူတို့ကဒီကြောက်ခဲတွေပျော်လို့လုပ်နေတာမဟုတ်ဘူးနော်ဒီကြောက်ခဲထဲမှာဘာရှိမှန်းတော့ဘာပါမှာတော့ဘာတော့ကြာမှာတော့ဒီလိုတိဖို့အတွက်နော်အခုနကပြောသလို तू ਆ ပေးတဲ့ချမ်းသာကိုကြိုက်ပြီးတကလား तू နောက်ကိုလိုက်ပြီးကာမကလွတ်ချင်တာနဲ့လုပ်နေတာမဟုတ်ဘူးနော်ဟုတ်မနော်အဲ့လိုဖြစ်တဲ့အတွက်သူတို့ဟာအတ္တကိလမထာနုယောဂတမားမဟုတ်ဘူးအဲ့ဒါကိလမထာနောက်လိုက်တဲ့ယောဂမဟုတ်ဘူးလို့ဒီလိုဆိုလိုတာပေါ့နော်အဲ့ဒီလိုဆိုရင်ခင်ဗျားတို့ယောဂနှစ်ပါးကိုတော့ဖြင့်ကောင်းကောင်းသိပြီလို့ကြုတ်ချက်ပြောချင်ပါလေကြာနော်ကာမတုခံလိကနောက်လိုက်တဲ့ယောဂအဲ့ဒါကိလမထာနောက်လိုက်တဲ့ယောဂရှားယူလာပေါ့ရေနော်အဲ့ဒီယောဂဆိုတာဘာတွေတော့လို့မေးရင်အမြင်အတွေ့အပြောအလုပ်အနေစူးစမ်းနှိုးကြားစိတ်ထားလို့ဆိုတဲ့လူတယောက်နဲ့တယောက်တွေ့တဲ့အခါမှာဆက်ဆံရတဲ့ဆက်ဆံပုံအချင်းအရာရှိချက်ပါပဲဟုတ်ကဲ့နော်လူတယောက်နဲ့တယောက်ဆိုလို့ချင်းမြင်တယ်လို့ဆိုတာလဲသူတို့လောက်ကြတာလူတယောက်အကြောင်းလူတယောက်ကလည်းတွေ့တယ်ဆိုတာလဲလောက်ကြတာပြောတယ်လောက်တယ်နေတယ်ဆိုတာလဲပဲသူတို့ကလည်းပဲမျက်နှာနေမြင်တကားလည်းမလို့ရင်မလို့သလိုမျက်နှာတင်းလို့ရင်လို့သလိုမျက်နှာချိုးဟုတ်တယ်မလားလူရလို့တွေ့လာရင်တော့တခုတော့သူတို့ကလည်းလုံးမိကြတာကိုအဲ့လိုမျိုးလို့လူဆက်ဆံရေးအချင်းရာရှိချက်ဒါဒီစကားလုံးအတုံးလုံးနေပြီမဲ့ဒီစကားလုံးလေးလည်းပါသက်ထဲထီတော့ငုံသွားကြပါဗျာလူဆက်ဆံရေးအချင်းရာလူဆက်ဆံပုံအချင်းရာလူရဲ့ဆက်ဆံရေးအချင်းရာခိုင်ရာအချက်ရှိချက်ပဲဒီရှိချက်ကအဲ့တော့ဒီရှိချက်ကအမှန်ကတော့အမှန်ကတော့မိသီမပฏิပဒါအမှန်ကနေတွေ့ဖယ်တဲ့ခုနပြောကြတယ်ကာမချမ်းသာနောက်လိုက်တဲ့ဒီရှိချက်ကတော့ယောဂနောက်တစ်ခါအတ္တကိလမထလို့ဆိုရဲကိုကိုကိုပြောက်အောင်ကိုပြောက်အောင်လုပ်တယ်အကိုပြောက်လုပ်ငန်းနေပါပဲဗျာနော်ကိုပြက်လုပ်ငန်းကိုပြောက်လုပ်ငန်းပေါ့နော်အဲ့ဒါလုပ်တယ်အဲ့ဒါလုပ်ဖို့ရအတွက်အဲ့ဒီနောက်ကိုလိုက်တယ်လူဆက်ဆံရေးအချင်းအရာရှိချက်ကတော့ယောဂအဲ့ဒီယောဂနှစ်ပါးတော့ဖြင့်ခင်ဗျားတို့ဒါကိုယ်ပဲပြပြသိပြီလို့ထင်ပါတယ်နော်အဒီယောဂနှစ်ပါးနဲ့ဆက်လင်းလို့ဒါခင်ဗျားတို့ပြောခဲ့ကြတာဟာလည်းပဲတကယ်တွေးဖဲသွားတာအထီးတော့မဟုတ်ပါဘူးတကယ်တွေးဖဲသွားတာအထီးမဟုတ်ပေမဲ့လို့လည်းပဲအဲ့ဒီလိုရစရာရဲ့တပေါင်းနဲ့တယုံနဲ့ကို
ลงบีดกันละขณะเราเอาเนื้อเลยลูกจะเสียเทียนในบ่อใหญ่หนอปาร์ตี้ลูกเลยลูกส่วนยังคุณน้าพี่เอาเดี๋ยวลูกไปอีกการ์ยังน้องพี่เอาเดี๋ยวลูกบ่อใหญ่หนออีกการ์ยังน้องอีกการ์ตะคู่อายน่าล้างตะคู่เดียดอล้างลูกจะลูกพี่หน้าอุ้ยแต่เกิดเราล้างนี่เดียดตะคู่จะลูกพี่หน้าใหญ่หนอล้างนี่เดียดตะคู่อีกันตะเมยังรู้สึกยังตะเมยังอะอคาเลยอีกันอะตะคู่รู้สึกตะคู่ดออคาลูกบ่รู้เปียนบ่ฮู้อคานี่แหละตะคู่ฮู้บ่เนาะตะคู่อะประธานะเปียฮู้บ่เนาะอะคู่แล้วเว้ยเจ้าตัวก็บอกดาโยคะอะประธานะเนาะกามทุกขังลิกะกามฤาโกจ้อมาบ่ฮู้กามอะไปได้ฉันนาฤาโกจ้อมาบ่ฮู้กามะไปได้ฉันตาโกซ้วยดาหีดาโกจ้องมาหมอบูหอบเนาะเอ้อน่ะนอกไล่ปีตะกะล่ะอเมียอด้วยပြောလို့နေနေเนี่ยจู้ซ้ํามีดาดิบ่เปียเนาะเอ้อน่ะโกจุตุอ่ะนี่ပြီးတော့ช่างมาญาเนาะดีโยคะโกจุตุอ่ะไม่จิ้นอ่ะไม่จิ้นซ้วยดาจุตุอ่ะจิ้นน่ะมาหมอบเวตุบัตตาดูผิดดาเวใช่ป่ะจุตุเดะก้องหมดเนี่ยตะจาลงตะลงซ้าจีบาล่ะแต่แกก้าวเนี่ยย่าดาปอดาบ่ก้าวเนี่ยย่าดาปอတော့แหละอีกว่าก้าวเนี่ยดาเบี้ยลุเนี่ยตะจาลงนี่โหฮะดาမျိုးเล็กเนี่ยนอกซ่าอย่างเลยหันจ่ายทีเนี่ยอ๋อจุตุอ่ะหี้ดาบ่ย่าหี้ไปแม้ดีตะจาลงอ่ะมันโดเนี่ยไม่เตะวูโหลဆိုလို့ရှိရင်ดีตะจาลงเนี่ยมาเบี้ยอยู่ดิปาตะแดเนี่ยชี้ขาแล้วฉิไล่ตีดาหมดล่ะตะแกปาล่ะไม่ปาล่ะတော့ไม่ดีบ่หม่องนี่တော့ปาเลยอ่ะอฉิหม่องนี่ปาเลยเนาะเอ๊ะไอ้หลูမျိုးเนี่ยปาได้ซินเนาะเลยดีตะจาลงจุตุซ่าลุตอบ่มาล่ะเนาะเอ๊ะไม่ตอวูไอ้หลูမျိုးหลูเวกามฉันทะกะกามฉันทะญีซ้นมุกะกามฉันทะญีซ้นมุนอกโกผิผู้ยันอะด้วยตะเกะโลอะเตอะจองเลชิดาโมเบเนญีซ้นมุโกจองขันปีตะกะละผิผู้ยันด้วยเนาะอ๋อจุตุวะณีปิ๊ดอะเมียนด้วยเปียวลุณีจูดาโนจาสิทธาริลุดาเอ้อหะโยคะเนาะไอ้ตะคูเรจุตุวะโยคะลุหมาเมเนาะไอ้รอโยคะโกขะนะรุติบาลุดิลุเปียวจินเนโยคะโกติรอฮะงรู้เลยเปียยอกะจิ้มมิยะผิดนี่ดล่ะลูกสระอุญญ์โหไม่ต้วยได้ล่ะได้เค้าจะมินซ้ามั้ยหุบเนาะงายอกะจิ้มน่ะล่ะทมินซ่าล่ะครูกัดท่าไอ้ดาสรแล้วตามันอติไม่หุบดอกบ่ตัวทุรุชาๆอติบ่ป้ายช้าบีบิเป้ายช้าบีบิสุแป๊ดๆดาราติเลยลูกดิโลเนื้ออเดิมนี่ชื่อเลยลูกขึ้นมาล่ะกาปริสานนะยุตุอ่ะแกดิโลสิแม้ซ่าล่ะป๊ายอ่ะมั้ยนี่จะปฏิบัติเตียปွားมั้ยฮะဟုတ်တယ်သူปွားပြီသူတခုတည်းပဲသူလုံနေမှာလို့သူပြန်တော့အခုလေဒုက္ခသူပတ္တသူဒုက္ခနေလို့ရတော့မက်ကမျက်စိမြန်ကျွတ်ကမပေါက်လို့ရတော့ညာလေးဟိုဒါပု္ပ္ပာဖြစ်နေတက်ကြတနာဖြစ်နေလုတ်ပြလိုက်တာဗျာเนาะအဲ့တော့ကျွတ်တို့เนาะမက်ကဟိုปွားကြတယ်မက်ကဟိုปွားကြတဲ့အခါမှာမက်ကဘယ်လိုဘာတော့อ๋ออมันมีบ่อมันด้วยบ่อเลยอมันมีโหជីอยู่อมันเนี่ยบ่าวជីมาโหบ่อมันมีน่ะมีแต่แต่ญาติปะนี่ล่ะเว้ยญาติเว้ยญาติเว้ยជីเลย तू บ่าวជីมาโหไอ้อมันญาติเนี่ยบ่าวជីมาโหบ่าวជីมาคือทุกข์โหជីมาทุกข์โหပြောได้คาจะแล้วกันตันเนี่ยပြောมาเนาะถ้ากันตันเนี่ยทุกข์ก็ทุกข์ไปยอมมาจุตัวပြောมาบ่เนาะအခုကျွတ်တို့ဒုက္ခပိုက်မရောက်သေးပေမဲ့ရှိတဲ့ဒုက္ခပြောခဲ့ချက်တွေအများကြီးဖြစ်နေတာဖြစ်တဲ့အတွက်ဒုက္ခကြီးတယ်လို့ဆိုတော့ကံတန်တရားကြီးတာလို့တန်တရားကိုမမြင်မဲနဲ့တန်တရားမဟုတ်ဘူးနော်တန်တရားပေါ့နော်တန်တရားကိုမမြင်မဲနဲ့ဒီသူဒုက္ခမြင်တာဖြစ်နိုင်မှာမလားဗျာဖြစ်နိုင်ဘူးနော်ကျွတ်တို့ကံဒီလုတ်တယ်တန်တရားဒီလဲလဲတယ်အဲ့ဒီလဲတာကိုလည်းငကန်းတစ်လုံးမှမတိအောင်လည်းဖြစ်တယ်ဆိုရင်ကျွတ်တို့ဒုက္ခကိုငကန်းတစ်လုံးမှကိုမတိတာလို့ပြောရမှာနော်ကျွတ်တဲ့မှာတန္တရာလဲနေဘုံကိုအပီကျွတ်ကသိရမှာနော်ဒီအပီတိမှာဒုက္ခကိုကျွတ်ကကြည်တာဖြစ်မှာဗျာနော်အဲ့ဒီဒုက္ခကြည်မှာလည်းပဲဖြောက်ပြရမှာလည်းမဟုတ်ဘူးကာမဖြောက်ပြရမှာလည်းမဟုတ်ဘူးကျွတ်ကဘာလုပ်ရမှာတော့လို့ဆိုလို့ချင်းလုံးဝသူ့အချိုးကြလေးတိုင်းလှုပ်ဆောင်တဲ့အတွက်ကိုယ်မပအောင်လုပ်ရမှာပဲယောဂမလုပ်ရမှာပဲဗောဗျာအဲ့ဒီယောဂမလုပ်လို့ကိုယ်မပတ်တော့ဘူးဆိုရင်မစွဲတော့ဘူးဗျာဒီဝိတော့တောင်ရည်မြေတွေလည်းရှိပါလေရဲ့နဲ့သားရည်များတွေလည်းရှိပါရဲ့နဲ့တခါတည်းသိစရာတွေလည်းရှိပါရဲ့နဲ့ तू ကလူကောင်းပဂတိအနေပြီးတော့ तू အစွဲတွေတွတ်အဲ့ဒီအစွဲလွတ်တဲ့အတွက်ဖန်တီးဆန်းဖန်တီးပြင်တဲ့လောက်
ပြောမစင်တော့နဘူးခြေတော်မြင်းဆယ်ဟိုကျွတ်တို့ရက်စီတော့နဘူးခြေတော်ဆိုရမှရှိတယ်။အုံးလည်းမြင်းပေါ့ဗျာဒီရက်လို့ပြောမစင်တော့ကိုမိုက်မိုက်တလောက်ကြီးတယ်ဆိုရမျိုးပဲဗျာအဲ့ဒါကတော့ဒါအုံးလည်းမြင်းရတော့ဒါအဲ့ဒီလိုမျိုးလိုပဲဗျာဟောဟောဒီလွတ်လပ်မှုလေးသာရပြီစင်တော့ကိုတက်ရင်တက်တလောက်မြင်းတော့မှာလို့ပြောဒီလိုပြောချင်တယ်ဗျာအဲ့ဒီလောက်ကောင်းတာဗျာဒါအဲ့တော့ဒီမိသမပฏิပဒါကိုပွားတဲ့အတွက်ရမှာလွတ်လပ်မှုရမှာအဲ့ဒီလွတ်လပ်မှုကိုခင်ဗျားတို့အသေးသေးသွားမှာဆိုရင်ကျောင်းကခုနစကားညင်းပြောနေတာနော်တကယ်ကောင်းတဲ့ဟာလူအတွက်အကောင်းဆုံးအုံနောက်အသစ်တစ်ခုပဲအုံနောက်အသစ်ရတာဗျာဒါလွတ်လပ်တဲ့အသစ်လွတ်လပ်တဲ့အုံနောက်ရတာအဲ့ဒီလွတ်လပ်တဲ့အသစ်စိတ်ဓာတ်ရတာဖြစ်တဲ့အတွက်အဲ့ဒီလွတ်လပ်တဲ့သူကတော့သူ့အနေနဲ့ဘာမှမဆန်းအဲ့မဲ့သူမိမဘာသူသလားပါပဲသူကမမသလားပါပြမနာတည်သွားတဲ့ခါကျတော့သူမဒုတိယနတ်ပြည်မှာရောက်နေတာဒီလိုပြောတာတခါရဒုတိယမှာဆံမြန်းနေပြီဘဒုတိယဆိုတော့လည်းမဲကောင်းသလိုလိုဘာလိုလိုလေးပေါ့လေဒုတိယနတ်ပြည်ဆိုတော့ညွတ်တို့ဖျားရဲ့မဲတော်တော်မှာပဲဒုတိယနတ်ပြည်မှာဆံမြန်းနေတယ်ခင်ဗျဒီလိုပြောသေးတယ်နော်ဒါတကယ်တော့ပိတ်တာကုန်ရောက်နေတယ်ပြောမှာပေါ့နော်ခုနပြောသလိုအထက္ခရာစကားအရာပြောမစင်နော်ဆိုလိုတော့ဒါရီယာအကောင်းနေမဟုတ်ဘူးဒါပေမဲ့ကျုပ်တို့ဒီကနေ့သာသနာတော်ကအဲ့ဓာဒီကိုပဲအထွတ်ဒီအမျက်ဒီအကောင်းနေထူပြီးသလားတခါလဲနတ်ဒီကဘယ်နှကြိမ်ဒီမဒီကဘယ်နှကြိမ်နဲ့ဆူတောင်းကြတာဆူတောင်းကြတာနော်လိုချင်ကြတာပေါ့ဗျာနော်ကျုပ်တို့ကအဲ့ဓာလိုချင်ဖို့တစ်စက်မှမပြောဘူးကျုပ်တို့ကဘာပြောသလဲလို့ဆိုလို့ချင်းမင်းတို့နိဗ္ဗာန်လိုချင်ကြကြတယ်နိဗ္ဗာန်လိုချင်ကြတယ်ဘယ်လိုပြောရမလဲနိဗ္ဗာန်ဆိုတာကျတော့စကားလုံးအောင်ကျွတ်ကမသိတော့ဘူးဘာသိလို့ဆိုနိဗ္ဗာန်ဆိုတာနိဗ္ဗာန်လို့ပဲသိတယ်ဟုတ်ပါနိဗ္ဗာန်ကိုနိဗ္ဗာန်လို့သိတဲ့ခါကျမူဇလင်နေရာပဲလို့ရေးထားလို့ပြင်တော့မတာပို့တဲ့ယင်မို့နိဗ္ဗာန်ယင်လို့ရေးထားတယ်ကဲနိဗ္ဗာန်ဆိုကဲနိဗ္ဗာန်ဆိုတဲ့နိဗ္ဗာန်ယင်နဲ့နော်ဟုတ်လားမတာပို့တဲ့ကားကိုနိဗ္ဗာန်ယင်နဲ့လေဟာဘာလို့လို့ပါလဲလို့ဒါအဲဆိုလိုတာကတော့နိဗ္ဗာန်ဟာအဲ့လောက်မသိတဲ့ဟာဖြစ်သွားတယ်လို့ပြောမှာပါနော်အဲ့တော့မသိတာမသိတယ်ကျွတ်ကဗုဒ္ဓဘာသာနော်အခုကရှင်းဆက်ပြောတဲ့စကားပါဒုက္ခဆိုတာဘယ်လိုဆိုးပါးတဲ့လက္ခဏာတွေရှိလို့ဒုက္ခလို့ခေါ်တာလဲတဲ့ဒါခင်ဗျားတို့သိကြပါလေဗျဒုက္ခဆိုတာဘယ်လိုဆိုးပါးတဲ့လက္ခဏာရှိရဲဆိုတာအနိစ္စလက္ခဏာရှိတယ်ဒုက္ခလက္ခဏာရှိတယ်အနတ္တလက္ခဏာရှိတယ်နဲ့ပြောရတာပေါ့ဗျာနော်အဲအဲ့လိုပဲဘလို့အနိစ္စဖြစ်တာတော့ဘယ်လိုဒုက္ခဖြစ်တာတော့ဒါကတော့ရှင်းရမှာဗျာနော်ကဲအဲ့ဒါလေးခင်ဗျားတို့ဆိုရင်ကြိုက်တယ်လို့တော့ပြောပြကြအောင်ဗျာအဲ့ဒါဘယ်လိုသိုးရတဲ့လက္ခဏာတွေဖြစ်တာလဲခင်ဗျားပြောမယ်နော်ဟာဟုတ်ပြီဥက္ကဋ္ဌပြောလာတယ်မျိုးပြောအနိစ္စလက္ခဏာဆိုတဲ့ဒီလိုကံကြီးပြက်လို့ကိုယ်ကာယမှုကိုဒီမှုမတော်မှုကံသုံးပါးတဘာဝပြက်ခဲ့လို့ရှိရင်အနိစ္စလက္ခဏာရှိပါသေးတယ်အနိစ္စလက္ခဏာဆိုလူပြက်ပြီးသွားတယ်ပေါ့ဟုတ်ကဲ့ပြက်ပြီးလို့ရှိတဲ့လက္ခဏာလေးရှိပါတယ်ဒုက္ခဖြစ်တဲ့လက္ခဏာလေးဒီ။အော်အဲ့ဒါလိုမျိုးလို့ပြည့်စည်တာကြောင့်ဒုက္ခဖြစ်တယ်၊ဆိုးရတယ်လို့ဒါ။ဒီကြတော့ကိုယ်ဆိုးကိုယ်ပိုင်ကိုယ်ပိလိတာဘုကကာမဘုဝိပါကဘုနဲ့ဆိုင်ရင်သူကအကြောင်းဘုဖြစ်နေပြီတော့။ဟောကာမဘုဝိပါကဘုကကိလိတာဘုနဲ့ဆိုင်လိုက်တဲ့ခါကျအကျိုးဘုဖြစ်နေတာပေါ့နော်။ကဲအဲ့ဒီလိုမျိုးလို့ဥပါဒံကြောင့်ဖြစ်တဲ့ခန္ဓာဥပါဒံနဲ့ခန္ဓာဒါကြတော့ဥပါဒံနဲ့ခန္ဓာကိုရှင်းကြပြီလားဗျာနော်။ရှင်းပေးကြပါဗျာနော်။ကဲဒီပဋိစ္စသမုပ္ပါဒ်ထဲကသင်္ခါရလည်းမဟုတ်ဘူးတဲ့နောက်တခါဝိညာဉ်နာယုတ္တလယနာဖတ်တဝိညာဉ်လည်းမဟုတ်ဘူးတဲ့ခန္ဓာမရှိတော့ဘူးလားသင်္ခါရလည်းမဟုတ်ဘူးဝိညာဉ်နာယုတ္တလယနာဖတ်တဝိညာဉ်လည်းမဟုတ်ဘူးဆိုလိုတာကကံလည်းမဟုတ်ဘူးဝိဘက်လည်းမဟုတ်ဘူးလို့ဆိုတဲ့ဟာခန္ဓာမရှိတော့ဘူးလားဒီနဲ့ခန္ဓာမှတ်နေယူတာခဲ့တယ်လေဒီညပါတာပဲဗျဥပါဒနဲ့ခန္ဓာတဲ့လေခင်ဗျာဘလို့စင်တော့ကံထဲမှာကိုပဲကံတစ်ခုပြုတ်လိုက်တဲ့ဆိုရင်နာမခန္ဓာ၄ပါးလုံးပါပြီဗျာနာမ်ယုတ်လို့ဆိုရတဲ့နာမ်ထဲမှာဒီညမပါဘူးလားဟမ်ဥပါဒနဲ့ခန္ဓာတော့အေးအဲ့ဒါလေးလည်းနည်းနည်းဖြန့်ကြည့်လိုက်ကြပါဗျာနည်းနည်းဖြန့်ကြည့်လိုက်ကြပါဆိုတာကပ္ပတိသမုပ္ပါဒ်ကိုပြန်ပြန်လှည့်လိုက်တော့မယ်ဝိဇာယတွေပါအတိတဝိရကនិရောဓအတင်္ခါရនិရောဓောတင်္ခါရនិရောဓလို့ဆိုတာ ਨੇ တင်္ခါရသာချုပ်တာဘာမှမဖြစ်တော့ဘူးလားဥပါဒနာဖြစ်တာဩဥပါဒနာခန္ဓာဖြစ်တာဗောဟုတ်ပြီနော်အဲတင်္ခါရသာမဖြစ်တာဝိတင်္ခါရမဖြစ်ဘူးလားဖြစ်နေတာနော်ဒ
ิดิงคาระจอมผิดได้วิญญาณยุตละเอนะผัตตะวินาระผิดไม่ผิดอ่ะติงคาระจอมผิดดาไม่ห่อได้วิญญาณยุตละเอนะผัตตะวินาระนี่ไม่ผิดไหนล่ะผิดไหนเนาะแกไอ้เนี่ยริอ่ะขันธ์อะไรไม่รู้ล่ะครับไอ้ขันธ์อะไรอ่ะอุปาทานขันธ์ห่อล่ะไม่ห่อไม่ห่อ